ဆာလံချံခန်းကြီးတရား44အငယ်1မှ8ငါဤကြောက်ဒီဟုသောသာရဖျားသည်မင်္ဂလာရှိတော်မူစေတည်းငါလည်းဒီစစ်တပ်၍လက်ချောင်းတို့လည်းစစ်မှုကိုလက်ချက်မိအကြောင်းတွင်တင်တော်မူ၏ငါကိုတနာသောသူငါဤမြို့ယိုးငါဤရဲတိုက်ငါကိုကယ်လွတ်တော်သခင်ငါဤအကွယ်ကာဖြစ်တော်မူ၏သူဖျားသခင်ကိုငါကူးစား၏ငါဤလူမျိုးကိုငါအောက်သို့နှိမ်ချတော်မူ၏အိုထာဝရဖျားလူသည်အဘယ်သို့သောသူဖြစ်၍ကိုတော်သည်မှတ်တော်မူရသနည်းလူသားသည်အဘယ်သို့သောသူဖြစ်၍ပမာဏပြုတော်မူရသနည်းလူသည်အငွေ့နှင့်တူပါ၏သူ၏နေရတို့သည်လွန်သွားတတ်သောအရိတ်ကဲ့သို့ဖြစ်ကြပါ၏အိုထာဝရဖျားကိုတော်ဤမူကောင်းကင်ကိုညှို့၍ဆင်းသက်တော်မူပါတောင်တို့ကိုတို့တော်မူပါသူတို့သည်မိကိုထွက်ကြပါလိမ့်မည်လျှက်စစ်ပြက်စီ၍လေးများတော်တို့ကိုပြစ်သည်ဖြင့်ရန်သူတို့ကိုအယက်ရက်တို့ကွဲပြားစီ၍နှိမ့်ဆက်တော်မူပါအထက်အယက်ကလက်တော်ကိုဆန့်၍အကျွန်ုပ်ကိုနှုတ်တော်မူပါတခဲနဲ့သောရေထဲက၎င်းတကြွန်းတနိုင်ငံသားတို့၏လက်ထဲက၎င်းဆဲယူကဲတင်တော်မူပါသူတို့၏နှုတ်သည်မှုသာစကားကိုပြောတတ်ပါ၏သူတို့ဤလက်ရလက်တီလဲလှည့်စားတတ်သောလက်ဖြစ်ပါ၏အငယ်95အိုဖျားသခင်ရှေ့တော်၌အသက်တော်တည်ခြင်းကိုဆိုပါမည်ကျိုးဆယ်ပင်ရှိသောတူရိယာနှင့်သောမနာတည်ခြင်းဆိုပါမည်အောင်မြင်ရသောအခွင့်ကိုရှင်ဘုရင်တို့အားပေးတော်မူ၏ကိုတော်ဤကျွန်းဒါဝိဒ်ကိုဆိုသောဒါဗိနှင့်ကင်းလို့စေတော်မူ၏တကြွန်းတနိုင်ငံသားတို့လက်မှအကျွန်ုပ်ကိုနှုတ်ယူ၍ကယ်တင်တော်မူပါသူတို့၏နှုတ်သည်မှုသာစကားကိုပြောတတ်ပါ၏သူတို့လက်ရလက်သည်လည်းလှည့်စားတတ်သောလက်ဖြစ်ပါ၏အကျွန်ုပ်တို့၏သားတို့သည်အရွယ်ပြိုးစင်းတွင်ကြီးပွားသောပြိုးပင်ကဲ့သို့၎င်းသမီးတို့သည်ဘုံဗိမ္မာန်ဤသူထုသောတိုက်တုံကြောက်တိုင်ကဲ့သို့၎င်းဖြစ်ကြပါစေသောကျွန်ုပ်တို့ဤဘန္နာတိုက်တို့သည်အစာအတော့အသုံးဆောင်များနှင့်ပြည့်စုံခြင်းတို့တို့သည်ပြင်အရက်တို့၌အထောင်အောင်းမွေးဖွားခြင်းနှွားတို့သည်လည်းကြီးပွားများပြားခြင်းရှိပါစေသောအနိုင်ထက်ဝင်ခြင်းမရှိတိမ့်သွားခြင်းမရှိလမ်းတို့၌ကျွေးကြော်မြည်တမ်းခြင်းမရှိပါစေနှင့်ထိုတို့နေသောလူမျိုးသည်မင်္ဂလာရှိပါ၏သာဝရဘုရားသည်အချင်းလူမျိုး၏ဘုရားသခင်ဖြစ်၏ထိုလူမျိုးသည်မင်္ဂလာရှိပါ၏ခန်းကြီး